大家好，阿龍嘅明啦吧。老師做好特別到家星期五嘅拿來的，啲特別等你啦星期一嘛。老師也 basic 咧個變晒嘅啵，變晒嘅卡嘛，老師把定嘅比咧數咯。老師四目那實都龍定嘅比，月目都係朝龍定嘅比。老師腦袋咩定嘅啥個，升調路口嘅，一旦你一旦他都冇定嘛哇。老師升調唔定嘅嘛，表現難係話嘅，而家ကတော့調查 basic 個လေး啦你嘅，講到အများ數中嘅ပြဿနာ啲啲လေးပေါ့နော်。老師ကိုယ်တိုင်လည်းကြုံခဲ့ရတယ်ပေါ့နော်။အကြောင်းမို့အခုလေးလာနေတဲ့ကျောင်းသားတွေအခက်အခဲမဖြစ်အောင်老師ကပြောပြချင်တာပါ။ကျောင်းသားအများစုကြုံရတဲ့ပြဿနာကဘာလဲဆိုရင်စိတ်မူရွံ့မှုမကြည်ရပါစိတ်မူရွံ့မှုမကြည်ရဆိုတော့လောက်စစ်ကိုမေးကြရှိရဲလောက်စစ်ကိုအိမ်သားကြီးထက်ခဲ့တယ်အိမ်သားဝိုင်းမက်စစ်ပို့ပြီးအိမ်သားထက်ခဲ့ရပေါ့နော်လောက်စစ်အိမ်သားထက်တဲ့အခါလောက်စစ်ကအတန်မှန်နားထောင်ပြီးတော့လောက်စစ်ကအတန်မှန်နေဆိုပြီးတော့ပြန်ပြီးခဲ့တယ်ဟုတ်တယ်တကယ်လဲဆိုတဲ့အတန်ကြီးကမှန်နေဒါပေမဲ့အတန်မှန်တိုင်းစိတ်မူရွံ့မှုကြည်သွားပြီလို့ယူဆလို့မရပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်တရုတ်စာတင်တဲ့အခါစိတ်မူရွံ့မှုနဲ့မပြီးသေးဘူး။ဘာကြီးလာအောင်မှလဲစိတ်မူရွံ့မှုပေါင်းတဲ့အတန်ထွက်တွေလာအောင်မယ်။စိတ်မူရွံ့မှုပေါ်မှာတင်ရတဲ့အတန်ဒီအတန်ထားတုံးနေလာအောင်မယ်။စိတ်မူရွံ့မှုကိုကြည်မသွားတဲ့သူကစိတ်မူရွံ့မှုပေါင်းဆက်တဲ့အခါအတန်ဒီအတန်ထားတုံးနေတင်ရတဲ့အခါမှာအခက်အခဲတွေ့တတ်တယ်။အခက်အခဲတွေ့ရတဲ့အခါမှာအခုတရုတ်စာဖင်းရင်အတန်ထွက်ကိုတင်းနေရဖြစ်တဲ့အတွက်ဖင်းရင်အတန်မထွက်တတ်တဲ့အခါဘာမှလုပ်လို့မရတော့ဘူးပေါ့နော်အခုကအတန်ထွက်အခန်းတွေကိုတင်းနေတာအတန်ထွက်မထွက်တတ်တဲ့အခါစလုံးမပေါင်းတတ်တဲ့အခါဘာမှလုပ်လို့မရတော့ဘူးဘာနဲ့အလားတန်တူလဲလို့ပြောလို့ရှိရင်ကာကြီးခါခွေးကိုမကြည်ရဲ့အတွက်ကြောင့်မလို့ကာတို့ခခတို့မပေါင်းတတ်တာနဲ့တူတယ်အဲ့အကြောင်းအဲ့လိုမျိုးတူရဲ့အခါကျောင်းသားများစုကပြောရဲတရုတ်စာ basic ကခတ်လိုက်တာဖင်းရင်ကိုစလုံးမပေါင်းတတ်ဘူးဆရာမကြီးတင်တာကိုနားမလည်လိုက်ဘူးဆိုပြီးပြောလို့ရှိရပေါ့နော်အဲ့လိုပြဿနာတွေမဖြစ်အောင်လို့လောက်စစ်ကပြောပြချင်တာပါဖင်းရင်ကြည်သွားတဲ့အခါဘာအကျိုးကျေးဇူးတွေရလဲဆိုရင်set story လုပ်လို့ရတယ်။ကိုယ်တိုင် set story လုပ်လို့ရတယ်။လောက်စစ်စီကိုလာပြီးတော့ basic သင်တဲ့ကျောင်းသားများစုက HSK level ရောက်နေပေမဲ့လည်း set story ကိုယ်တိုင်လုပ်နေကြပေမဲ့လည်းသူတို့ကလောက်စစ်ကိုပြောရဲ set story လုပ်ရအခက်အခဲတွေ့ရလို့ပြောရဲ။ဘာလို့ခက်ခဲတွေ့ရလဲ။လောက်စစ်မသိရဲ့အခြားပြဿနာတွေလည်းရှိကောင်းရှိနိုင်မယ်။ဒါပေမဲ့လောက်စစ်ရဲ့ထင်မြင်ချက်ကတော့စိတ်မူရွံ့မှုကြည်သွားပြီဆိုရင်တော့ set story လုပ်တဲ့နေရာမှာအခက်အခဲမရှိဘူးပေါ့နော်။အဲ့ဒါကလောက်စစ်ရဲ့ထင်မြင်ယူဆချက်သက်ပါလောက်စစ်ပြီးတော့ပြောချင်တာကလောက်စစ် basic class ပညာဒါနသင်ပြီးရဲ့အခါလောက်စစ်ပြောခဲ့ရဲ့အခြေခံမရှိတဲ့သူတွေကိုဦးစားပေးပြီးတော့သင်ပေးမယ်လို့ပြောတယ်ဟုတ်တယ်လောက်စစ်ဒီဗီဒီယိုလေးကအခြေခံမရှိတဲ့သူတွေတရုတ်စာလေ့လာတဲ့အခါမှာ basic ကိုလုံးဝကြည်သွားစေခြင်းနဲ့ယူရခြင်းနဲ့ဒီဗီဒီယိုလေးကိုလုပ်ပေးရပါဒီဗီဒီယိုလေးမှာဆိုလို့ရှိရင်လောက်စစ်စိတ်မူနဲ့ရွင့်မူကိုရောထားတာပါစိတ်မူ23လုံးရွင့်မူ36လုံးပေါင်း59လုံးရှိရယ်ရွေးနဲ့ဆိုရင်အလုံး60ရှိရယ်ဒီဗီဒီယိုလေးကစိတ်မူရွင့်မူကိုဘယ်လောက်ထိကြည်နေပြီလဲဆိုတာကိုသိရအောင်လောက်စစ်ကစမ်းသက်ပေးရဲ့သဘောအနေနဲ့လောက်စစ်ရိုက်ထားတာပါအဲ့ဆိုလို့ရှိရင်လောက်စစ်နဲ့တူတူလိုက်ပြီးတော့ကြည်လိုက်ရအောင်လောက်စစ်ခုနကပြောခဲ့တယ်လို့ပဲစိတ်မူရွံ့မှုကိုကြည်စေခြင်းလို့လောက်စစ်ကဒီ table လေးကိုဆွဲပြီးထားတာပါလောက်စစ်စီကိုလာပြီးပေးစစ်ပညာဒါနသင်တဲ့ကျောင်းသားတွေကိုလောက်စစ်စိတ်မူရွံ့မှုကြည်သွားစေခြင်းနဲ့နောက်ထပ်ဖင်းရင်းတွေကိုလည်းကိုယ့်ဘာကို set study လေ့လာနိုင်ပြီးတော့တရုတ်စာကိုလည်းကိုစိတ်ရှိသလောက်ပေါ့နော်လေ့လာနိုင်အောင်ဒီလောက်စစ်သင်ပေးခြင်းတယ်ပေါ့နော် basic ကိုကြည်သွားအောင်သင်ပေးခြင်းတယ်အဲကြောင့်မို့လောက်စစ်ပေးလိုက်တဲ့ပညာကိုပေါ့နော်လောက်စစ်လူတိုင်းကိုရစီခြင်းတယ်ပေါ့နော်နားမလဲသူမရှိစေခြင်းမူအဲကြောင့်မို့လောက်စစ် basic စပြီးတော့သင်တဲ့သူတွေအတွက်လောက်စစ်စဉ်းစားပြီးတော့ဒီ table လေးကိုဆွဲပေးရပါဒီ table လေးမှာလောက်စစ်ပြောရဲစိတ်မူရွံ့မှုလုံး60ပါတယ်လောက်စစ်ဆိုလိုက်တဲ့အတန်နဲ့လိုက်ပြီးတော့ထွက်နိုင်တဲ့သူကစိတ်မူရွံ့မှုကြည်နေပြီကျွမ်းနေပြီလို့ယူဆလို့ရတယ်အဲဆိုလို့ရှိရင်စိတ်မူရွံ့မှုပေါင်းဆက်ပုံလေးအတန်နာတုံးတွေကိုဆက်ပြီးတော့တင်လို့ရပြီလို့ယူဆလို့ရတယ်အတန်မထွက်နိုင်တဲ့သူကတော့ကိုသိပါတယ်အဲဆိုလို့ရှိရင်ကိုယ့်ဘာကိုပြန်ပြီးတော့စနစ်တကျပြန်လေ့လာထားပါအဲဆိုလို့ရှိရင်လောက်စစ်ဆိုပြပါမယ်
လောက်စစ်စိတ်မူရွမှုကိုကြက်ခိုင်းတဲ့အခါမှာဘီဆိုတဲ့တင်ဂီတလေးကိုမြင်တဲ့အခါပေါ်ဆိုပြီးတော့သိရမယ်လို့ပြောခဲ့ပါတယ်လောက်စစ်ကပေါ်ဖော်မော်ဖော်ဆိုပြီးတော့ဇက်တိုက်ကြီးဆိုရတာကိုမလိုချင်ဘူးလောက်စစ်ကဘီဆွဲတင်ဂီတလေးကိုတွေ့ရတဲ့အခါပေါ်ဆိုပြီးတော့တမ်းပြီးတော့သိရအောင်လိုချင်တာတင်ဂီတနဲ့အတန်ထွက်ကိုတွဲပြီးတော့သိရအောင်လိုချင်တာပါတင်ဂီတနဲ့အတန်ထွက်ကိုတွဲပြီးတော့သိမှလဲစလုံးပေါင်းနေဆိုတဲ့အခါမှာအခက်အခဲမရှိမှာပေါ့နော်ကာကြီးနဲ့ခါခွေးရဲ့အတန်ထွက်ကိုကိုကတိတိကျကျသိထားတဲ့အခါမှာကာလို့စလုံးပေါင်းတဲ့အခါကိုအတွက်အခက်အခဲမရှိတော့ဘူးခါလို့စလုံးပေါင်းတဲ့အခါမှာလည်းကိုအတွက်အခက်အခဲမရှိတော့ဘူးလောက်စစ်ကအဲ့လိုဖြစ်စေချင်တာပါအဲဆိုရင်လောက်စစ်အတန်ထွက်လေးကိုစုပြပါမယ်ပေါ်အာတေအောကေအေရီယာယန်ယုံထဲဝူခဲရွီချီယေအန်ကြီးဝေဖော်ဟဲအောင်ရှိအိုစယင်း次娃奶I in I in yan o a 有是我雷in win 指安玩 win 玩မော老师ဒီမှာပြောချင်တာရှိရယ်ဝူအိမ်ကဝိန်လို့လည်းထွက်လို့ရတယ်ဝင်းလို့လည်းထွက်လို့ရတယ်ဘာလို့လဲဆိုတော့လောက်စစ်ပြောခဲ့တိုင်းရင်းသားတွေကအတန်ထွက်မပြီးရဲ့ခါတချို့ဆရာမတွေက ENG ကိုအိမ်လို့လည်းတင်လေးရှိရယ်လောက်စစ်ကတော့အင်းလို့တင်ထားတယ်တကယ်လို့အိမ်နဲ့ပေါင်းမယ်ဆိုလို့ရှိရင်ဝူအိမ်ကဝိန်အင်းနဲ့ပေါင်းမယ်ဆိုလို့ရှိရင်ဝူအင်းကဝင်းလောက်စစ်ကိုယူကီဆိုတဲ့ကောင်မလေးတယောက်ကလာပြီးတော့မေးတာပါစာမေးရတဲ့သဘောကျပါတယ်စာမေးရဆိုတာစာလုပ်တဲ့သူတွေပဲစာမေးလို့ရတာအဲကြောင့်မလို့လောက်စစ်ဒီမှာထည့်ပြီးတော့ဖြည့်ပေးထားတာပါအဲဆိုရင်လောက်စစ်ဆက်ဆိုပြပါမယ်ယင်းစဘူဝိုင်ဖော်要吃日云月一元အဲ့တော့လောက်စစ်နဲ့တူတူစလုံးလိုက်ပြီးတော့အတန်ထွက်နိုင်မယ်လို့မျှော်လင့်ပါတယ်အတန်မထွက်နိုင်တဲ့သူတွေကလည်းလေ့ကျင့်ထားပါအမလောက်စစ်ထပ်ပြီးတော့အဖို့ပြောချင်တာကရီးဆိုရဲ့အတန်ထွက်လေးကဒီရီးဆိုရဲ့အတန်ထွက်လေးကဒီဆိုရဲ့အတန်ထွက်လေးနဲ့တူပါတယ်ဒီယူဆိုရဲ့အတန်ထွက်လေးကဒီယူဆိုရဲ့အတန်ထွက်လေးနဲ့တူရယ်ဒီဝင်းဆိုရဲ့အတန်ထွက်လေးကဒီဝင်းဆိုရဲ့အတန်ထွက်လေးနဲ့တူရယ်ဒီရီအုံယုံဆိုရဲ့အတန်ထွက်လေးကဒီယုံဆိုရဲ့အတန်ထွက်လေးနဲ့တူရယ်E ကလည်း ER ကလည်းဒါကလောက်စစ်အတန်ထွက်တူရဲ့စလုံးလေးတွေကိုစစ်သိစေခြင်းနဲ့စန္ဒာနဲ့ထပ်ပြီးတော့ဖြည့်ပေးရပါဒီနေ့တော့ဒီလောက်ပါပဲ